အားလုံးပဲမင်္ဂလာပါအဲကျွန်တော်မင်္ဂလာပါလို့အဲဒါပြည်သူ့အမှငါတို့အတန်းစီစီညာနေပြီးတော့ကျိုးစိုးပါတယ်ကျိုးစိုးပါတယ်ပေါ့နော်ထပ်ပြီးတော့စုံကြပြန်ပြီပေါ့နော်အဲဒီမှာပေါ့ဟိုပါပေါ့အဲတချို့ကိစ္စလေးတွေကြတော့မင်္ဂလာပါလို့သာမိတ်ဆက်ရတာပေါ့နော်ဟိုပြည်သူလူထုအနေနဲ့တချို့နေရာတွေမှာမင်္ဂလာမရှိတဲ့ကိစ္စတွေကြုံနေရတယ်အများကြီးရှိတယ်ပေါ့အများကြီးရှိရတော့အခုဆိုလို့ရှိရင်ညီလေးတိုက်ရေဘေးဆိုလို့ရှိရင်ဒါဟိုဒေတာတော်တော်များများပေါ့နော်အဲရေကြီးရေရှမ်းမှုတွေဖြစ်နေဖြစ်နေချိန်မှာဒီအတော်လိုင်းတက်ဖွဲ့တွေကဒီတော်လိုင်းရေးကိတ်လုပ်ငန်းတွေကိုခဏရပ်ထားပြီးတော့ပေါ့နော်ဒေသခံပြည်သူလူထုတွေနေမြေခံပြည်သူလူထုတွေရဲ့ဒီအသက်အဝင်းစီးစင်ကိုဝိုင်းပြီးတော့စောင့်ရှောက်နေတဲ့အချိန်ပေါ့နော်ကဲရတာတွေအဲကုညာကဲရတဲ့နေရာရွှေ့ပြောင်းမှုတွေပါကြီးဝိုင်းပြီးတော့လှုပ်ပီးနေတဲ့အချိန်မှာမင်းအောင်လည်းဘာလုပ်လဲဆိုတော့ဒီသူလက်လွတ်ဆုံးရှုံးထားရတဲ့လာရှိုးပေါ့နော်လာရှိုးတို့တိန်နီတို့တီဘိုးဒီဘိုးတို့ပေါ့နော်အဲအဲ့ဒါတွေကိုသူကစီးရပြတ်မဟုတ်တဲ့နေရာတွေကိုလိုက်ပြီးတော့မှကျဲတာပုံကျဲနေတာဒါဟိုဘယ်လိုပြောရမလဲဆိုလို့ရှိရင်ကြီးလေဟိုစစ်သားဟိုယောက်ျားမှမှာစစ်သားกว่าဒီကောင်တွေကเนาะစစ်သားဖြစ်လျက်နဲ့ဘာဖြစ်လို့နောက်ကျောနေဒါနဲ့ထိုးချင်တာလဲဆိုတဲ့ဟာပေါ့ဥမာကိုတို့ဒီအစီအစဉ်မှာပြောခဲ့တဲ့အထက်မှာလည်းပါတယ်ပေါ့နော်ဟိုဘက်တယ်ဆိုင်နေလားနှစ်ဖက်တိုက်ပွဲဖြစ်နေလားဖြစ်နေတယ်ဆိုလို့ရှိရင်တော့သူ့လူတွေစကားစားဘက်ကအရေးမတားဘူးဆိုလို့တော်လိုင်းဘက်ကအရေးတားနေလို့လေရင်နဲ့လာပြစ်ကူပေးတယ်ဆိုတဲ့ဟာကနည်းနည်းလူကြားလို့ကောင်းတယ်လူကြားလို့ကောင်းနေတယ်ဟုတ်တယ်အခုကသူများဟိုအိတ်တဲ့အချိန်ကျတော့ဆန်းနှစ်နာရီတနာရီမှလာဟိုဝါဖြစ်တာတို့ပြီးလို့ရှိရင်ဟိုမပြင်းနိုင်မလွှားနိုင်အဲပြည်သူတွေဟိုဝါတွေပေါ့နော်အားမလက်နဲ့မရှိတဲ့နော်လက်နဲ့မဲ့ပြည်သူဆေးရုံတက်နေတဲ့အချိန်တို့ဟုတ်တယ်ဟုတ်တယ်တဲ့ဒါမျိုးတွေကိုပြီးသူလုတဲ့နေရာတွေကညီလေးကဟိုဟိုအများပိုင်းအဆောက်အဦတွေကိုပုံများတယ်ပေါ့နော်ဒါတွေပြင်မှတ်ထားပြီးတော့ဒါတွေကစီးရေးပြင်မှတ်လုံးဝမဟုတ်တဲ့နေရာတွေကိုဒီလိုမျိုးလုပ်တယ်ပေါ့နော်အဲ့တော့နောက်နောက်လဲဒီရေကျသွားလို့ရှိရင်ရေကြီးတဲ့ကိစ္စတွေနည်းနည်းဟိုဖြစ်သွားလို့ရှိရင်ကျန်တဲ့ဒေသတွေလည်းဒါစိုးရိမ်နေတာတစ်ခုဖြစ်လာတယ်ပေါ့နော်အဲ့တော့ပြည်သူလူထုကိုကိုရကဒါတတ်နိုင်တယ်လို့လဲအကြံပေးနေတာပေါ့နော်လောက်ကန်တိုက်ပွဲဆက်ဖြစ်တဲ့အချိန်မှာပေါ့နော်ဆက်ဖြစ်တဲ့အချိန်မှာဒီလောက်ကန်ကနေဒီစီရေးအချိန်ကြီးကတော်လိုင်းရေးအချိန်ကြီးကလာရှိုးဘက်ကိုရောက်လာမယ်ဆိုတာလေဒါအကုန်လုံးကမှန်တာပြီးတာပေါ့နော်မှန်တာပြီးတာဆိုလာရှိုးနေမီကန်ပြည်သူလူထုကိုအဲသူတို့လိုင်းပေါ်မှာအဲ့လာရှိုးကအနီးတစ်ဝိုက်ကပဲပေါ့နော်လိုင်းပေါ်မှာတင်ပြီးတော့မှဒီသူတို့ဘုံခုတ်ချင်းတူးတဲ့နီးပေါ့နော်ဘလို့တူးရဘလို့တူးရကိုယ့်အကူမတူးတတ်လို့ရှိရင်လည်းအဆင့်ခုနှစ်ဆင့်လားမျိုးရှိရအဲ့မှာလိုင်းပေါ်မှာတင်ရတာပေါ့နော်အဲကိုယ့်အကူမတူးတတ်လို့ရှိရင်လည်းသူတို့လာတူးပေးဆိုလို့ရှိရင်သူတို့တချင်းကိုဘလောက်နဲ့ပေါ့နော်ဘို့ခွင့်ချင်းတချင်းကိုဘလောက်နဲ့အဲသူလာတူးပေးမယ်ဆိုရလဲလိုင်းပေါ်မှာဒါတော်တော်များများပြန့်နှံ့နေတာပဲပေါ့နော်အဲ့တော့အခုလာရှိုးဆိုလို့ရှိရင်ဒါတော်လိုင်းတက်ဖွဲ့ကအဲလက်ရတင်စီလိုက်တဲ့အချိန်မှာအဲအဲ့လိုမျိုးပေါ့နော်ဟိုနောက်ကျောကနေဒါနဲ့လာလာထိုးတယ်မထင်မှတ်တဲ့အချိန်နေပြီးရင်မထင်မှတ်တဲ့နေရာတွေပေါ့နော်အများပိုင်းအဆောက်အဦတွေအဲ့လိုမျိုးပေါ့ဆေးရုံတို့ကျောင်းတို့ပြီးရင်ဒုဒီဟိုပါပေါ့စစ်ပေးဆောင်ဒုက္ခတဲ့စခန်းတို့ပါအဲ့လိုမျိုးတွေကိုဒါမင်းအောင်လိုင်းတော်တော်များများယုံမာလာတွေ့ရတဲ့အခါကျတော့အဲနောက်ထပ်နေရာတွေလဲဒါစစ်ကိုတနိုင်ငံလုံးအတွက်ကြိုပြီးတော့မျောလင်းထားမှာပေါ့နော်မျောလင်းထားမှာဖြစ်တဲ့အတွက်အကို့မှာရှိတဲ့မြေမှာဟိုဘုံခွချင်းတွေတူထားတင်နေဆိုတဲ့ဟာလေဒါဒီနေရာနေအကြံပေးခြင်းနေပါလေဟုတ်ဟုတ်အဲ့တော့တချို့ကရန်ကုန်ကျွန်တော်တို့ကရန်ကုန်မှာနေတာကျမတို့ကရန်ကုန်မှာနေတာအလွာနဲ့အခန်းနေကြဘယ်လိုလဲဆိုတော့အလွာနဲ့အခန်းဆိုလို့ရှိရင်တနည်းအားဖြင့်ကိုရဲ့ဒုတိယရွေးချယ်ခွင့်ရှိတဲ့နေရာလေးကိုတော့ရွေးချယ်ထားသိခြင်းနေပါပေါ့နော်အရေးကြီးအမြင်လို့ရပါလေလူကဒီနေရာမှာတိုက်ပွဲဖြစ်တာကြီးကိုဒီနေရာမှာဟိုဝါဖြစ်ပြီးတော့မှတောက်ခံနေလို့လည်းမရဘူးပေါ့နော်အခုတနေရာရာအဲ့တနေရာရာမှာဖြစ်တော့မယ်ဆိုရင်လေအရေးအငွေ့တွေကကျွန်တော်သိရပါတယ်ပေါ့နော်အဲ့တော့ဟိုဝါပေါ့ဒီတော်လိုင်းတက်ဖွဲ့အကြောင်းဒီသူကဒုက္ခရောက်မှာမဟုတ်ဘူးဟုတ်ဘူးဟုတ်အဲ့တော်လိုင်းတက်ဖွဲ့ကိုသူကမနိုင်တဲ့ခါကျတော့ तू ဘာလုပ်လဲဆိုအဲ့လိုမျိုးမဆိုင်တဲ့နေရာတွေကိုလိုက်ပြီးတော့မှလင်းရင်နဲ့ပေါ့နော်တိတ်တခိုးလိုက်ပြီးတော့မှနောက်ကျောကိုဒါနဲ့လိုက်ထိုးတဲ့ဟာမျိုးတွေပြည်သူလူတွေနဲ့ခံရမှာဟိုခန်းမှာစိုးတဲ့အတွက်ပေါ့နော်လာရှုံးမှာဆိုလို့ရှိရင်လည်းအမှန်နဲ့ရက်ကွက်မှာဆိုရင်ညာကြီးတိတ်ဆိတ်လာကြတော့အပြည်သူတေဆုံးတာတွေပဲရှိလာတယ်ပေါ့ရှိလာပြီဟုတ်တယ်အဲ့တော့ပြည်သူလူထုအနေနဲ့လည်းဒါလေးတွေအဲသတိချက်စေခြင်းတွေပေါ့ဘုန်းကိုခြင်းတွေကိုမိသားစု3ယောက်ရှိရင်3ယောက်4ယောက်ရှိရင်4ယောက်စာပေါ့နော်ပြီးအထက်ထဲမှာအရန်ရေလေးတွေရိတ်ခါလေးပြီးတော့တချို့ဒီအကျမကြီးမကောင်းတဲ့လူတွေပါလေဆိုလို့ရှိရင်အထက်မှာလှဲပြီးနေရမယ်ဆိုလို့ရှိရင်ဂရင်ကုတ်ပစ်ပုံစံလေးပေါ့နော်မြေကြီးပေါ်မအေးဖက်နဲ့ဆေးဝါးတို့အဲ့လိုမျိုးပေါ့နော်ကိုဒိုမဲထင်းတဲ့ဟာလေးတွေအကုန်လုံးအဲ့အဲ့ထဲကိုအရန်ပေါ့နော်ထည့်ထားတာပို့ပြီးတော့တင့်တော်မယ်လို့တော့ဒါပြည်သူလူထုအကြံပေးခြင်းတယ်ပေါ့နော်ဟုတ်ပေါ့ပြီးတော့ဒီကိစ္စကလည်းတကယ်ပြောရင်တော့ဒီကောင်ကဒီလာရှိုးကိုကျဲနေတာဒီခုနောက်ပိုင်းဒီလာရှိုးရပြီးသွားမှာပေါ့နော်ကျဲနေတာအချိန်ကြီးတည်းကတဖြည်းဖြည်းစိတ်လာပြီပေါ့နော်ပြီးတော့ဒီတော်လိုင်းတက်ဖွဲ့တွေရထားပြီးသားနေရာတွေကိုကြည့်ပဲ
လုံးနေတဲ့ဥတီပြီးလုံးနေတဲ့ဟာမျိုးတွေပုံမြင်ရတယ်ဟိုမှာအဓိကတော့ဒါပြည်သူနဲ့တော်လိုင်းတက်ဖွဲ့နဲ့ကိုလည်းရန်တိုက်ပေးတာပါတယ်ဗောနော်အဲမင်းတို့အာကိုပါတယ်ဆိုတော့တော်လိုင်းတက်ဖွဲ့တွေခုပါတဲ့နိုင်သေးလဲဆိုတော့ပုံစံမျိုးလုံးပြနေရမျိုးလဲပါတယ်ဗောနော်နောက်တော်တော်ကိုမမတ်ရရင်ပုံစံမျိုးလုပ်တယ်ပြီးတော့ကျတော့ရေဘေးနဲ့ပတ်သက်လို့လည်းတော်တော်လေးမှာရိုင်းနာမျိုးဗ
လားမသိဘူးပေါ့နော်အဲ့လိုပုံစံမျိုးကြီးလည်းတွေ့ရတယ်အဲအဓိကတော့ဒီပြည်သူကိုလည်းမကူစေချင်ဘူးသူကငါတို့လုံမယ်ငါတို့ကဒုက္ခပေးမယ်အဲဒုက္ခရောက်တာပဲမြင်ချင်တယ်သွားပြီးတော့အဆင်ပြေအောင်ကူညီတဲ့သူတွေကစပြဿနာရှာမယ်ဒါဆိုသူတို့အသက်အနည်းကရန်ရှာမယ်ပြီးရင်အဲ့လိုမျိုးကူနိုင်နေဆိုတဲ့သူတွေကသူကပြစ်မှတ်တစ်ခုအနေနဲ့ထားလာတယ်ပေါ့နော်အဓိကတော့ငွေကြေးတတ်နိုင်တာမျိုးအဲဒီလိုမျိုးဟာတွေသူတို့ဒါလိုအပ်တဲ့ခါမှာသူတို့အောက်ချင်မှာအာမတိအောင်လက်သိထိုးယူမဲ့ဟာတွေရှိတယ်အဲချင်းချောင်းမဲ့ဟာတွေရှိတယ်ပြန်ပြီးရွေးခိုင်းတာမျိုးတွေဖြစ်လာနိုင်တယ်အသက်အနေပါချင်းချောက်တာမျိုးတွေရှိရပါတော့အဲ့လိုပုံစံမျိုးတွေကိုလည်းဒါခုနောက်ပိုင်းမှာတော်တော်လေးမြင်လာရတော့ဟိုစစ်တပ်ကရုံမာမှုကပို့ပို့ပြီးတော့ဆိုးလာတယ်ပေါ့နော်အဓိကတော့သူကဒါလင်ဒါပြည်သူတကယ်ကိုစေနာရှိတယ်ဆိုသူကာကွယ်ပေးရမှာဒါပေမဲ့မကာကွယ်တဲ့အပြင်မှာအခုတက်နိုင်တဲ့လောက်ဝိုင်းပြီးတော့ကုညီလောက်ကင်ပေးနေတဲ့အဖွဲ့တွေကစားပိတ်ပင်တာမျိုးတွေဖြစ်လာတယ်ပေါ့နော်အဲ့တော့ဒါတော်တော်လေးမရန်ရုံမှာလာတယ်ဆိုတဲ့ဟာမျိုးတော့ကျွန်တော်ပြည်သူတရားလုံးဝသိစေချင်တယ်ပြီးတော့ကျတော့ဟိုကျွန်တော်မှန်တိုင်းပြောရင်တော့လေဟိုဒီအခုလက်ရှိအခြေအနေကတဖြည်းဖြည်းနဲ့အရန်အချိန်တက်တက်လာပြီပေါ့နော်အဲ့တော့ကိုနဲ့မဆိုင်ဘူးဆိုပြီးတော့နေနေမယ်ဆိုရင်ခုနလိုဒါဒီစစ်တပ်ဘက်ကအနေပေးသမျှတဲ့မှာပါတော့မယ်လို့တော့ကျွန်တော်တော့ယူဆမိတယ်ပေါ့နော်ယူဆမိတယ်ဟိုငါတို့တော့ထိမှမဟုတ်ဘူးကွာဆိုတဲ့ပုံစံမျိုးကဘယ်နေရာမှမတိကြတော့ဘူးအခုကဘယ်မျိုးကြီးပြာကြီးဆိုလဲအမခံချက်မရှိတော့ဘူးပေါ့နော်အခုတို့အချင်းချင်းတော့မှတို့ဒုက္ခပေးလာပြီဘုံပဲမြို့သမီးစစ်မှုတန်းသူကတို့ထဲကဟိုဒီစံပြအနေနဲ့ပေါ့အဲတို့ထဲကဒီစစ်သားမိသားစုတွေရဲ့ဒီဒီအသက်မှီတဲ့သူတွေကိုပဲသူကအဓိကစံပြအနေနဲ့ခေါ်ပြမယ်ဆိုပြီးတော့လှုပ်လာရရှိတယ်အဲ့တော့တို့အထဲထဲမှာတော့မှအဲ့လိုမျိုးလှုပ်နေဆိုပြည်သူဆိုပူဆိုးဆိုတဲ့ဟာမျိုးတွေကိုကျွန်တော်ကပို့ပြီးတော့စဉ်းစားနေတယ်ပေါ့နော်ဒါကတော့ဒါကျွန်တော်ဒါအခုနောက်ပိုင်းဒီကောင်းနေရုံမာလာနဲ့ပတ်သက်လို့ပြောတဲ့ဟာပေါ့နော်အဓိကတော့ပြည်သူတွေအထူးကနေနာမှုတွေပုံများလာတယ်အဲ့တော့သတိထားစေချင်တယ်ပေါ့နော်ရေဘေးရတမျိုးသရောင်းစားဘေးရတမျိုးဆိုတဲ့ပုံစံမျိုးတွေဖြစ်နေပါဘုံကအဲနောက်ခုကနောက်ထပ်တမျိုးလည်းရှိသေးတယ်အဲ့ဒါဘုံဘုံပြောမှရမယ်ဘုံနေကဘုံအဆက်အသွယ်ရတယ်ဆိုတာလေဆက်သွယ်ရတာဆက်သွယ်ရတာဒီလိုဟောနေတယ်ဟုတ်တော့လာပြီးဆက်သွယ်တော့ဒါကိုရီးနဲ့ကိုရီးယားဖန်ပဲပေါ့နော်ကိုရီးယားဖန်ဆိုတော့ဒါလက်ခံပြီးစကားပြောလိုက်ပြီပေါ့ဟုတ်ဟုတ်စကားပြောလိုက်တဲ့အခါကျတော့ तू ကအဲဒီအဲဟိုမှာပေါ့တပိတ်ချင်းဟုတ်ဟုတ်အဲတပိတ်ချင်းဖြစ်စင်ပါဗောနော်တပိတ်ချင်းဖြစ်စင်မှာသူကဟိုဘာဖြစ်သွားတယ်ဗောနော်ဟိုဖန်စီရမိွားတယ်ဗောစစ်တုံးမှန်ဖြစ်သွားတယ်ဗောရှင်ဘန်းခံလဲရတယ်ဗောရှင်ဘန်းခံလဲရတော့ DST ရေကဟုတ်ဟုတ် DST ရေဘူကြီးတယောက်ဗောဟုတ်အဲသူကရှင်ဘန်းခံလဲရတဲ့ဟာကိုသူအမကတဲ့လှမ်းပြီးတော့မှာကိုတို့လှမ်းဟိုတဆင့်ခံနဲ့ပြောခိုင်းတယ်ဗောအခုလာပြောတာသူမှမဟုတ်ဘူးသူမှမဟုတ်ဘူးအဲကိုတို့အဆင့်ဟိုအရင်ကတည်းကအားပေးနေတဲ့လူဗောနော်ဟုတ်ဟုတ်အဲသူကလာပြောတယ်ဗောနော်သူမှပြောခိုင်းလို့ဗာတဲ့ဟိုသူမောင်လေးကိုအာမခံပြီးတော့ဗောနော်ကိုတို့ကအာမခံပြီးတော့အဲ့အဖွဲ့စီမှာပြန်ပြီးတော့မှဟိုတောင်းပေးပါလားဗောနော်တောင်းပေးပြီးတော့ကိုတို့လိုဒီလိုလွံ့မြောက်တင်မြေတစ်ခုမှသူ့မောင်လေးကိုလွှတ်ပြီးတော့မှထားရင်လို့ပါဆိုပြီးတော့မှအဲလာပြီးဟိုဟာဖြစ်တယ်ဗောနော်အဲ့တော့ဟိုဘယ်လိုပြောရမလဲဟိုမရောက်နိုင်ပြောတဲ့စကားနဲ့ပြောရရင်တော့ညေဟိုထိတ်ကောင်းချိတ်ပြီးတော့မှခွေးသားရောင်းလို့ဖြစ်နေလာပြီးတော့မှလာတောင်းဆိုတဲ့ပုံစံဖြစ်တဲ့နဲ့ဟာကြီးဗောနော်ဖြစ်နေတားရှိုးထန်းလေးမြင်နေမှာဆိုပုံစံမျိုးလာပြီးတော့မှလောက်တာဗောဟုတ်အရင်ကျေးဆုံးတော့ပြန်ပြောလိုက်တယ်မလားအရင်ကျေးဆုံးမဲ့ပြန်ပြောလိုက်ပါရဲ့ဟုတ်ဟုတ်နည်းနည်းလေးတော့ဟိုပါဖြစ်လိုက်တာပေါ့စိတ်လူကလည်းထောင်းနဲ့ဒေါသထွက်သွားတယ်ပေါ့နော်ဒါပေမဲ့အော်ပြန်ပြီးတော့မလာပြောတဲ့လူနဲ့မှမဆိုင်ဘူးမတုံးမြန်နေတဲ့လူတယောက်ဆိုတော့ဒါကောင်းကောင်းမွန်မွန်ပဲဒီလိုလူမျိုးတွေဆိုတာကဘလို့မှကျွန်တော်တို့ရအရင်တုန်းကတည်းကသူတို့ကိုပြုပြင်မှုပြောင်းလဲဖို့ဟုတ်အဲ့တော့ပြည်သူဘက်ကိုမျက်နှာမူဖို့ဆိုတဲ့ဟာတွေကပြောခဲ့ပြီးသွားပြီနော်အဲ့ဒီအချိန်တုန်းကတော့မရှိဘူးသူကအသက်ပေးနဲ့အနေကျုံရတဲ့အချိန်ကြကမှသူတို့ကအဲကူပါရေဟိုအရင်နေရာမှာထွက်ချင်နေတာပါအရင်ကကျွန်တော်ကဟိုတိတ်တဆိတ်သတင်းပေးညာရှိပါတယ်ဟိုအဲကျွန်တော်ကလမ်းမရှိသေးလို့လို့ပါတော့အဲ့လိုလမ်းမောင်းများဆိုလည်းဖွင့်ပေးခဲ့တယ်ဗောနော်ဖွင့်ပေးခဲ့တဲ့ဟာကိုဒီလိုမျိုးဆိုတော့ဒါဒီဖြစ်စဉ်လေးကိုပြည်သူလူထုနဲ့စဉ်းစားကြည့်မယ်ဆိုလို့ရှိရင်လည်းဟိုသူ့ကိုရိုင်းရိုင်းဆိုင်ဘယ်လိုမျိုးပြန်ပြောတင်လဲဆိုတော့စဉ်းစားမိလိမ့်မယ်ဗောနော်ဒီနေရာနေတော့မပြောတော့ဘူးဗောအဲ့တော့ကျန်တဲ့အဖွဲ့တွေကလည်းကိုစိတ်ကိုသဘောထားနဲ့ကိုယ့်ဟာကိုအရင်ဆုံးကြိုတင်ပြီးကမှဒါလက်မတင်လေးပဲအခုနောက်ဆုံးအချိန်နီးကပ်နေပြီလို့တော့ပြောလို့ရတယ်မဟုတ်လားစစ်ကောင်စီအတွက်နောက်ဆုံးအချိန်နီးကပ်နေပြီလို့ပြောလို့ရတယ်အဲ့တော့ဒီဂျားကာလာလေးမှာမကြရှုံးရင်ဂျားကာလာလေးမှာအဲကိုယ့်ရဲ့ဘဝရွေးချယ်တဲ့တခုခုကိုတော့ဆုံးဖြတ်စေချင်ပြီလို့ဒါဒီနေရာနေလေကြံခဲ့တဲ့အဖွဲ့တွေပြောချင်တာပေါ့နော်ပြောချင်တာဟုတ်ပြီးတော့အဲ့လိုပေါ့
ကျွန်တော်ဆိုလဲလာဆက်တွေအရှိတယ်ပေါ့နော်လာဆက်တွေခါကျတော့ဘယ်လိုလဲဆိုဒီလိုတိုက်ဝဲတွေဖြစ်တော့မယ်အရေးကြောင်နေတွေ့နေပြီပေါ့နော်အဲသူကကျတော့ခုနလိုမျိုးတော့မဟုတ်သူကဒီလိုမျိုးတရားတော့မယ်ဆိုတာသိလာတဲ့ချိန်ပေါ့နော်ချင်းနေမကောင်းတော့ဘူးအဲ့လိုသိလာတဲ့ချိန်မှာသူကထွက်ပြေးလာထွက်ပြေးလာပြီးတော့ဒါသူတို့အဲဆက်တွေတဲ့ခါမှာဘယ်လိုလဲဆိုတော့အဲအနေမဖြစ်စေချင်ဘူးပေါ့နော
ဒီဘယ်လိုပြောမလဲဟိုကအဲ့နေရာကနေသူထွက်လာပြီးရချင်းမှာသူကဘယ်နေရာကိုတန်းသွားကျင်တာလဲဆိုတတိယနိုင်ငံလိုမျိုးနေရာမျိုးဆိုတော့တန်းသွားကျင်တာဘာဆိုပြီးတော့အဲ့အကူညိုတောင်းတာပေါ့နော်တောင်းတော့ကျွန်တော်ကအမှန်တမ်းပြောရင်တော့ဟိုကကျွန်တော်ပွဲစားတွေမဟုတ်ဘူးပြတိလားတတိယနိုင်ငံပို့ပြီးတဲ့ပွဲစားတွေမဟုတ်ငါတကယ်တမ်းပြောရင်အမြင်မှန်ရတဲ့သူတွေကိုမအားကိုတည်ပြီးတော့ကိုပြောင်းလာမဲ့
ာဒူတွေဖြစ်လာတဲ့သူတွေကိုကျွန်တော်ကတနေ့တော့ကုညီပေးတဲ့သဘောအဲ့လိုမျိုးပေါ့နော်အဲ့ဟာကူမှခုနလိုဟိုပေါ့နော်ပြောရက်တယ်ပေါ့ဗျာဘုံကတရားနိုင်ငံလိုကိစ္စမျိုးကိုဆိုတော့အဲ့ကျတော့ကျွန်တော်တို့မတက်နိုင်တဲ့အရာပေါ့နော်အဲ့ကျတော့အဲ့ဥစ္စာကတော့ကျွန်တော်ဒီနေရာနေပဲကျွန်တော်လည်းဒါတောင်းဆိုချင်တာပေါ့နော်အဲ့ကျွန်တော်တို့တွေလှုပ်ပြီးတယ်ဆိုတာကခုနလိုဒါတကယ်အမြင်မှန်ရတယ်တကယ်ကိုမှားမှန်းသိတယ်အဲ့လိုလူတွေကိုကျွန်တော်ကစစ်တပ်ရဲ့အနေနဲ့ပေးမှုကနေလွတ်မြောက်အောင်ဆိုပြီးတော့ကျွန်တော်တနေရာကိုပို့ပေးတာပေါ့နော်အဲ့ပြီးတော့ကျတော့ခုနပြောတဲ့ဘုံပြောတဲ့ဟာဆိုလဲတကယ်တမ်းပြောရင်သုံးမှန်းဖြစ်သွားပြီသုံးမှန်းမဖြစ်ခင်မှာကျွန်တော်တို့တွေတောက်လျှောက်တောက်လျှောက်ပြောတယ်ပေါ့နော်တောက်လျှောက်တောက်လျှောက်ပြောတယ်ခေါ်ခဲ့တယ်အဲ့တော့ဟိုအဲ့လိုမျိုးခေါ်ခဲ့ပြီဆိုတဲ့အချိန်မှာကျွန်တော်ကကူညီပေးရတာအရန်ကောင်းတယ်အရန်ကောင်းလဲဆိုတော့အဲ့လိုသူတို့အဖမ်းမခံရခင်ပေါ့နော်အဲကျွန်တော်ဒီလိုဒီကြောင်းကျွန်တော်လစ်ချင်ပါတယ်သွားချင်ပါတယ်ရတယ်ကျွန်တော်ကူညီပေးမယ်ပေါ့နော်ဒါပေမဲ့ခုနလိုပေါ့ဖမ်းခံလဲရပြီးပြီဆိုတဲ့အချိန်ကျမှကျွန်တော်ကအရင်နေ့ကမှထွက်ရှင်တာပါအဲကျွန်တော်ဘလို့သတင်းတွေပေးခဲ့တာပါအဲဆိုရင်တော့ကိုယ့်ဘာကိုသာရှင်းပေါ့နော်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ဓာတ်တွေကျွန်တော်တို့တည်တာမဟုတ်ကျွန်တော်တို့ ਨੇ အရင်နဲ့ဆက်သွယ်တဲ့လူတွေဆိုကျွန်တော်တို့လိုက်အောင်ပါခံတယ်အခုကျွန်တော်ဖျက်သေးတယ်ရှိတယ်ဟုတ်တယ်အဲ့ကောင်နေအဖမ်းမခံရဘူးကျွန်တော်လှုပ်ရဖမ်းခံရရင်တော့မှအမခံပေးမယ်လေဟုတ်တယ်ဖမ်းခံရရင်တော့မှကျွန်တော်လိုက်ပြီးတော့ဒီဟာကိုတက်တည်ပြပြီးတော့ကျွန်တော်ရအောင်ဆွဲထုတ်ရှင်းမှလည်းအဲ့လိုတယောက်ရှိခဲ့ဘူးတယ်ပေါ့နော်အဲ့ကျတော့အဲ့ဟာအတွက်ကိုကျွန်တော်အမခံတယ်အဲ့ကျတော့ကျွန်တော်တို့ ਨੇ ဆက်သွယ်မှုမရှိခဲ့ဘူးခုနလိုအဖမ်းခံရပြီဆိုတဲ့အခါကျမှကျွန်မအသက်နဲ့အာမခံပါတယ်လို့ကျွန်တော်အသက်နဲ့အာမခံပါတယ်အဲ့ဒါကြတော့အဲ့ဖန်းနဲ့ဖွဲ့တာသွားပြောပေါ့နော်ဟိုကျွန်တော်ကတော့အဲ့လိုမျိုးကယ်ထုတ်ပေးစရာအကြောင်းမရှိဘူးကျွန်တော်ကလူမိုက်တွေကိုကယ်ထုတ်ပေးနေတာကျွန်တော်ဟိုလုံးဝဆက်မိုက်နေတဲ့ကောင်တွေကိုတော့ကျွန်တော်ကယ်ထုတ်မပေးနိုင်ဘူးပေါ့နော်လူမိုက်တောင်မှအမြင်မှန်ရလို့ကယ်ထုတ်ပေးတာဟုတ်တယ်အဲ့ဆက်မိုက်နေတဲ့သူကတော့ကိုယ့်အောင်ဆက်မိုက်ပေါ့နော်အဲ့ထဲမှာဘလို့ပဲထားတာစဘာပဲဆိုင်ခိုင်းဆိုင်ခိုင်းပေါ့နော်ဘလို့ပဲချီပုံမဲ့ထားခိုင်းတားခိုင်းဒါကတော့အားနာပါတယ်လို့နော်အဲ့ဒါလေးလည်းပြောချင်ပါတယ်ပေါ့နော်ပြီးတော့ဘုံကအခုတည်းမှာဆိုရင်အခုကြက်ထဲမှာဆိုဟိုပေါ့နော်ကျွန်တော်ရှေ့ပိုင်းမှာဆိုလေဒါတည်တံပေးတဲ့ကိစ္စပေါ့နော်တည်တံပေးတဲ့ကိစ္စမှာဟိုကျွန်တော်တက်ထဲမှာလည်းကျွန်တော်မြင်ဘူးတယ်ပေါ့နော်မြင်ဘူးတယ်ကျွန်တော်ဒီရေးဌာနကိုပေါ့နော်ရောက်လာတဲ့ဒါအမှုတွေတခုဆိုရင်သူကဘုံဘူးအုတ်ကဆန်းပေါ့နော်ဘုံဥက္ကဆန်းသူကဒီကပပံပါပါပဆက်အပ်တယ်ဆိုတဲ့ပုံစံမျိုးပေါ့နော်သူကိုကြိုးရှာတယ်ဒီတစ်ကိစ္စရနေပတ်သက်ပြီးတော့အဲဘယုတ်ညီဆွေအဲအဲ့တို့လက်ထက်မှာအဲ့လိုမျိုးလောက်ခဲ့တဲ့ဘုံဘူးတရားပေါ့နော်အဲ့ဘုံတရားအဲ့လက်စားတဲ့ဟာတွေပေါ်သွားပြီဆိုတော့တိမ့်ုံတန်းတဲ့ချီတောင်းတဲ့ချီအဲ့လိုအပ်တာအဲအဲ့လိုအဲ့လိုမျိုးပေါ်သွားဆိုတော့ချင်မှာသူ့ကိုတည်တန်းချပေါ့နော်မတည်မချင်းကြိုးပိတ်တတ်ပါဘာညာဆိုအဲ့လိုမျိုးဟာကျွန်တော်တခါမှမမြင်ဘူးအဲ့ဟာအဲ့မှုတွေကိုဟာဒီလိုမျိုးဟာကြီးခါမှမမြင်ဘူးတကယ်လုံးမလားပေါ့နော်အဲအဲ့မှာကျွန်တော်လိုက်ပြီးတော့မေးကြည့်လေကျွန်တော်တို့တော့ကအဲ့ဒါအသက်ဆန်းဖြစ်ဒါပေမဲ့အဲ့လိုတိတဲ့သူတွေကပြောပြရတယ်ပေါ့နော်အဲရှေ့ကအဲပုံမှုတွေပါတယ်ပြောပြရကြမပေးဘူးပေါ့အဲ့လိုမျိုးမလုပ်ဘူးပေါ့နော်ဒါကဒီလိုတော့ချမှတ်လိုက်တယ်ဒါပေမဲ့တေးတန်နဲ့ညီမြတဲ့ပြက်တန်ကိုပဲပေးတာမျိုးရှိတယ်ပေါ့နော်အဲ့ဒါကတော့ဒါတက်တက်တကျွန်းလမ်းဖြစ်ဖြစ်မယ်အနည်း20လဲဖြစ်ဖြစ်မယ်ဆိုတဲ့ပုံစံမျိုးအဲဒီလိုမျိုးထားတာမျိုးရှိတယ်ဆိုတော့တကယ်လည်းမချဘူးပေါ့ကတကယ်လည်းတေးတန်မပေးဘူးပေါ့နော်ဒါပေမဲ့ဒီပြည်သူကိုကြတော့ပေါ့နော်ပြည်သူကိုကြတော့ဒီအမှုတစ်ခုလုပ်လိုက်ရင်သူတို့မကြည့်ရင်မကြည့်လို့တေးတဲ့ပြက်တန်ကနေကြီးအောင်လုပ်တယ်ကြီးတဲ့ပြက်တန်ကနေရှင်းမြအောင်အထိလုပ်တယ်လုပ်ပြီးသွားရင်နောက်ဆုံးတည်တံပေးတယ်ဆိုပြီးတော့တကယ်ကိုကွက်မြတ်ခဲ့တဲ့ဟာတွေရှိမှရှိတယ်တကယ်ကိုတည်တံပေးခဲ့တဲ့ဟာတွေရှိတယ်ဗောနော်ရိုးရိုးမှာလုပ်ခဲ့တဲ့ဟာရှိအခုလဲအဲဥစ္စာတကြော့ပြန်အတန်ထွက်လာတယ်ဆိုပြီးတော့သိရတယ်အဲ့တော့ဒီလက်ရှိအခြေအနေမှာကျွန်တော်အမြင်ဗောနော်မြောက်လန်အခုဆို तू တာဝန်ယူထားပါတယ် तू အတင်းအနာမှာတာဝန်ယူထားပါတယ်ဆိုတော့တာဝန်ကို तू လုံးဝ तू ငြိမ်သက်အောင်မထိန်းချောင်းနိုင်ဒီနိုင်ငံကိုငြိမ်သက်အောင်မထိန်းချောင်းနိုင်လုံးဝငြိမ်သက်စရာလဲအကြောင်းမရှိတော့အဲ့တော့ तू အနေနဲ့အဖက်ဖက်ကနေပြီးတော့ तू ကြာရှုံးလာတဲ့အခါပျက်စီးလာတဲ့အခါအထိနာလာတဲ့အခါဗောနော်ဒီဥစ္စာကိုလေစိတ်သက်စစ်စင်တခုနေနဲ့လှုပ်လာသလားလို့ကျွန်တော်ယူဆမိတာပေါ့နော်ပြည်သူတွေအာယုံများလာအောင်လို့အေးပေါ့နှစ်လမ်းရှိတော့ညီတယ်နှစ်လမ်းရှိတော့တို့ပထမပိုင်းပထမပြောခဲ့တဲ့အထက်မှာပါတယ်ပေါ့အော်ဒီရေဘေးဖြစ်နေတဲ့အချိန်မှာတောမကူခိုင်းတောမကူခိုင်းတောမကူတောကူခိုင်းလိုက်လို့ရှိရင်အဲ့ဒီဖြစ်တဲ့နေရာကပြည်သူလူထုကအဆင်ပြေမယ်ကောင်းကောင်းနေရမယ်ကောင်းကောင်းစားရမယ်ဆိုလို့ရှိရင်ဒေါ်လာကြီးဘက်ကိုပြန်ပြီးအာယုံဆိုင်ဆိုင်လို့ရတယ်
တော့နေနေရောညောသူစိတ်စနှုတ်ပေးထတာပေါ့နော်ဒုက္ခပေးထတာပေါ့အဲ့တော့ဒီဟာကလည်းအခုဆိုလို့ရှိရင်ဒါဟိုဒီလိုမျိုးပေါ့နော်တေတန်းဟွာဖြစ်တယ်ဆိုပြီးတော့မှပြောတဲ့ဟာကလည်းနှစ်လန်းတော့တွတ်တွေ့ရတယ်ပေါ့နော်စိတ်စနှုတ်ဖြစ်အောင်လို့စိတ်စနှုတ်ဖြစ်အောင်ဆိုတော့အဲ့လူတွေကိုစံပြနမူနာယူပြီးတော့မှနောက်လူတွေလည်းအလားတူပြစ်မှုမျိုးမကျူးလွန်ရဲအောင်ပေါ့နော်အလားတူပြစ်မှုဆိုတာကကြံတာမဟုတ်ဒီကောင်းလေးကိုတော်လန်တာပဲဟုတ်တယ်ကြံတဲ့ဟာမဟုတ်ဘူးမရင်းချင်းလူသက်ဟွာဖြစ်တာမဟုတ်ပြစ်စည်းခိုးတယ်များလိုက်ဒါမျိုးမဟုတ်ခုအထဲမှာရောက်နေသူတွေကအဲ့လိုမျိုးသူတို့ကိုတော်လန်လို့အဲဒီမျိုးဆုံးခေါင်းစဉ်တက်လို့ဖြစ်တာအဲ့တော့အဲ့လိုမျိုးထပ်ပြီးဟွာဖြစ်အောင်စံနမူနာပြအနေနဲ့လဲသူကဒါဟိုဒီလိုလုံမယ်ပေါ့ကျိုးနောက်လူတွေတန့်သွားအောင်အဲနောက်လူတွေတန့်သွားအောင်ပြီးရင်သူ့ရဲ့မိသားစုဝင်တွေကလည်းသူတယောက်ရောက်နေတယ်ဆိုတဲ့အခါကျတော့နောက်လူတွေကလည်းမလုံရဲတော့ဘူးလုံရဲတော့အဲထပ်လုံလို့ရှိရင်လည်းသူစိတ်ကလည်းညစ်နေတယ်ငါထပ်လုံလို့ရှိရင်မိသားစုဝင်တယောက်ကနေငါတို့က2ယောက်ထပ်ဆုံရှုံးရမယ်ဆိုတဲ့စိတ်စနှုတ်ပေးထားတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲတော့ဟိုသူကတော့ဘာမဆိုမလုံရဲတာမရှိဘူးဆိုတာဖြစ်တဲ့အတွက်ယူနေတာကိုရီးယားကတော့ short တော့တွက်လို့မရဘူးပေါ့နော်တကယ်လဲဒီဟာတွေကဖြစ်ဖြစ်သွားနိုင်တယ်လက်လွတ်စပယ်တွေလောက်တာလက်လွတ်စပယ်လို့အမှန်တကယ်ကသူကဟိုညီလေးဆွမ်းနဲ့ပြောဟိုဘုံမှုအောက်ကဆန်းလို့ပုံစံမျိုးဆိုလို့ရှိရင်သူကဒီဟိုဘောတီတန်တီတန်ကြာခံနေတယ်လို့ရှင်သူကတီတန်နဲ့ထိုက်တယ်ဥပမာ1035နှစ်သူ35နှစ်ပေါ့သူပြစ်မှုပေါ့မူတည်ပြီးပေါ့အဲ့ဒီမှာမှဒီအနေကြီးရဲ့ကြီးအခါကြီးရဲ့ကြီးတွေမှာဆိုလို့ရှင်သူကသူရော့သွားသေးတယ်အာရှော့ရပေးသေးတယ်သူကရှော့ရပေးဥခင်ညုံဆိုလို့ရှင်ဒါဟိုအမှန်တကယ်ထောင်ထဲမှာနောက်အသက်ပါထပ်ပြီးတော့နောက်ဘွားပါအေးနောက်ဘွားပါထပ်ပြီးတော့ချုပ်လို့ရလဲချုပ်လို့ရတော့တဲ့အဆင်မျိုးထိထောင်နိုင်ချမှတ်ခဲ့တာဒါပေမဲ့လူလဲရင်းနေပါဘူးတခါဟိုဝါဖြစ်လိုက်နေဆန်းတရက်နေမှာတခါဟိုဝါဖြစ်လိုက်နေသူကချော့သွားနေနောက်ဆုံးသူ့လူသူကြတော့စစ်တပ်ထရက်လူကြတော့အပြင်ကောင်ပြန်ဆွဲထုတ်ပြီးတော့မှเนาะစစ်တပ်ကထောင်ကြပြီးတော့မှ gratuity ရတယ်ဆိုတော့တခါမှကြဘူးမရှိဟုတ်တယ်ဟုတ်တယ်အဲ့ပြောခြင်းသူက gratuity ပေးတယ်ပင်စင်ပေးတယ်ဗိုလ်ချုပ်ကြီးဟောင်းဗိုလ်ချုပ်ကြီးဟောင်းဆိုပြီးတော့ဗိုလ်ချုပ်ကြီးဟောင်းဆိုပြီးပေးတယ်ဟုတ်တယ်အဲ့တော့ကိုရိုးတွေကြတော့တကယ်ပြည်သူပဲမျက်နှာမူပြီးလာတဲ့ကောင်တွေကြဒီကောင်တွေကဘာလာပြောမင်းဘုံမှုမိုးတော့ပါမင်းဘိုးကြီးမိုးတော့ပါကွာဆိုတော့ဟိုမှာထောင်ထဲကထွက်လာတဲ့ကောင်တော့မင်းတို့ဗိုလ်ချုပ်ကြီးပေးတာမင်းတို့အုံထောင်တော့ငါတို့ကပြည်သူပဲမျက်နှာမူတဲ့ကောင်တွေအဲ့လိုမျိုးပြောချင်တာပေါ့နော်အဲ့တော့သူ့လူသူကြတော့ရှော့ရှော့ပေးတယ်ပေါ့နော်အဲ့တော့ပြည်သူကိုကြတော့အတင်းနှိမ့်ဆက်လာမယ်ဆိုတဲ့ဟာကဒါထပ်ပြီးတော့လဲဖြစ်နိုင်ကြီးအများကြီးရှိတယ်ဆိုတော့ပြောပြချင်တာပေါ့နော်အများကြီးရှိအောင်ဟုတ်တယ်နော်အဓိကတော့ကျွန်တော်ပြည်သူတွေကအခုနောက်ပိုင်းမှာဒီကောင်ကယူနေတာဖြစ်တဲ့အတွက်ပေါ့နော်ဟိုလက်လွတ်စပယ်တွေအကုန်ရှောက်လုံနေတာအဲ့တော့ကြတော့ဘယ်လိုပဲဖြစ်ကျွန်တော်လုတ်တဲ့အလုပ်တွေမှာသတိတော်မလွတ်ဆဲခြင်းဘူးဒါပေမဲ့အဲ့လိုသူ့ဘက်ကလုတ်ပြလို့လဲကျွန်တော်ကရော့သွားလို့မရဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒါလက်လျှော့လိုက်ရင်ကျွန်တော်တို့ဒါအရှုံးပေးလိုက်ရင်ဒါတကားဖြစ်ပြောတာပေါ့နော်ပေးစရာတော့အကြောင်းမရှိဘူးဒီစနစ်ဆိုးဒီကောင်တွေကဒါတွေနဲ့ဆက်ပြီးလဲပက်ပြီးတော့ပြည်သူကိုတသက်လုံးဒုက္ခပေးသွားမဲ့ကောင်တွေဖြစ်တယ်ပေါ့နော်အဲ့တော့အဲ့ကောင်တွေဒီလိုမျိုးလုတ်လေလေကျွန်တော်ဘက်ကလည်းမမထန်ထန်နဲ့ဒီကောင်းလေးကြရှုံးနေတဲ့အထိဆက်ပြီးတော့တိုက်ပွဲဝင်ကြမယ်ဆိုတဲ့ဟာမျိုးပဲကျွန်တော်ကဖြစ်စေချင်တယ်ဗောနော်အဓိကတော့ဒါကျွန်တော်ညံလွှာပြီးသုံးပြီးတော့မဖြစ်တင်တာမဖြစ်အောင်အဲကျွန်တော်လုံးဝကောင်းကောင်းမွန်မွန်နဲ့ထိန်းချောင်းပြီးတော့ဗောနော်ဒီတော်လေးအောင်မြင်တဲ့ပုံစံမျိုးနှီးမျိုးစုံသုံးပြီးတော့ဆက်သွားကြမယ်ဆိုရင်တော့ကျွန်တော်လိုချင်တဲ့အောင်မြင်မှုကရမယ်ဆိုတော့ကျွန်တော်လည်းပြောချင်ပါတယ်ဗောနော်လက်သုံးချောင်းနဲ့ဆားခဲ့တဲ့တော်လန်ကြီးကမင်းအောင်လိုက်နှစ်ခုတိုက်ရိုက်ခါနီးအခြေအနေတွေရောက်နေပြီဗောနော်အဲ့တော့ခကြီးကတို့အတူတူသွားခဲ့ကြပြီအပင်ပန်းခံခဲ့ကြပြီးသွားပြီပေါ့နော်ဒီချိန်လေးကြမှာပန်းဝင်ငါနီးမှာတော့စိတ်မချောကြဘူးလေဒါတော်လန်ပြည်သူလူထုကိုကျွန်တော်ဒီနေ့ကနေတောင်းဆိုပါတယ်ပေါ့နော်အဲကျွန်တော်စကားဝိုင်းလေးလည်းကောင်းတယ်နှုတ်ဆက်စကားလေးပြောပြီးပေါ့ဟုတ်ကဲ့အဲ့တော့ကျွန်တော်ဒါကျွန်တော်ပက်နေ့စဉ်ပေါ့နော်နေ့စဉ်ကျွန်တော်နှစ်ယောက်ရဲ့မျက်နာကိုမြင်ရအောင်လို့ပေါ့နော်ဆဲကျင်တဲ့သူတွေလည်းဆဲလို့ရအောင်လို့နေ့စဉ်နဲ့များစူးစမ်းပြီးတော့တင်ဆက်ပေးမှာဖြစ်ပါလေဗျအားလုံးပဲကျေးဇူးတင်ပါတယ်